Hello, ladies and gentlemen, guys and girls. My name is Swan Fagular, again from studygora.org with a brand new lecture on CSS web development. Okay, today we are going to talk about the CSS web development. Okay, today we are going to talk about the CSS web development. Okay, today we are going to talk about the CSS web development.ต้องพูดเรื่องอะไรปงสันลีไปเต็นดีนะไอ้เรื่องจะไม่สูงอุณหภูมิชาวนาไม่ชนอะไรอุณหภูมิชาวบ้านเนี่ยแล้วด้วยสไตล์มาป่าเลยที่เด้งกันนะพี่น้องเด้งกันนะที่แคมป์ปีนะจ้าวแล้วด้วยสไตล์นี้ป่าเลยอ่ะพี่ไอ้เรื่องมาจ้าวลิงก์สละได้สิมา HIF ซูบิโดสันลีกูราบที่มาจ้าว www.sanligura.org ตัวนั้นแต่ไม่สูง H มาชิ้นกันที่แต่ลิงก์ทักษะไม่สูงน่าเลยเลยไหมนะไอ้เรื่องอ่ะมาจ้าวลิงก์ทักษะสละมาชิ้นอีเนสสละมาเตะพี่ดูจ้าวฟอร์มฟาร์มนี่เปลี่ยนเลยอ่ะ background color เปลี่ยนเลยอ่ะမလို့ပြောမလဲ tag decoration ပြောင်းလို့ရစဖြစ်အမျိုးမျိုးပြောင်းလို့ရရနော် link tag ကိုသူပြောင်းခြင်းသူဆက်လက်မှတ်တဲ့ခါကျရင် a link ဆိုတော့ a link ဆိုတာ add link ကိုပြောတယ်ပြီးရင် if exit တဲ့ဆိုလေပြီးသွားတာပေါ့တနေရာသွားပြီးသွားရဆိုရင်နော်ပြီးရင် a hover hover ဆိုတာကျွန်မောက်ထောက်တဲ့အချိန်မှာပေါ်တဲ့ကလား a add ဆိုတာ add မောက်ထောက်ထားတဲ့အချိန်မှာ mouse နှိပ်ထားတဲ့အချိန်မျိုးပြောတာနော်ဒီအချိန်မျိုးမရောသေးနဲ့နော် a ဆိုတာ add link ဟောပြီးနော်ဒါ a ဆိုတာ add link မူရင်းအချိန်မှာပါပဲ add link ဆိုတာပြီးရင် if exit ဆိုတာလေပြီးသွားတဲ့အချိန်မှာတော်လေပြီးခလုတ်နှိပ်ပြီးသွားတဲ့အချိန်မှာပြီးရင်ကျော် a hover မောက်ထောက်ထားတဲ့အချိန်မှာ a add add ကတော့မောက်ဖိထားတဲ့အချိန်မှာဟုတ်ပြီနော်အဲ့တော့ကျွန်တော်တချို့တော့ကြည့်ကြည့်ကြမယ်အခုကျွန်တော်တင်ခဲ့တာဘလောက်ရောက်ပြီလဲတလောက်ရောက်ပြီအဲ့တော့ find new ဆိုပြီးတော့ html file တစ်ခုဒီဆောင်လိုက်မယ်ကျွန်တော်တို့က control s နဲ့စီမယ် cs_08_link okay .html ပြန်ထပ်ကုန်လိုက်ပြန်ကြော်ရမှာလာပြီးတော့ a tag တစ်ခုတည်ဆောင်မယ် link tag တစ်ခု ahif x equal to သူကြတော့ www.sanligura.com တော့ကိုယ်တော့ကမ http hypertext transport protocol /www.sanligura.org ကိုသွားခိုင်းလိုက်မယ်ပြီးရင်ကျွန်တော်ကသူ့ကိုမှပြိလိုက်မယ်ပြီးတော့ go to sanligura လို့ sanligura လို့ပြောလိုက်မယ် okay ဒီနောက်မှာကျွန်တော်ကနောက်ထပ် target attribute တဲ့ပဲ drg ဒီ target attributeTarget attribute underscore blank blank ကိုပြလိုက်မယ်ဒါဆိုရင်ကျွန်တော်က u tag ပါပွင့်မှာပေါ့နော်အဲ့တော့လက်တွေ့ကျွန်တော် run ကြည့်အောင်ဆိုရင်ကျွန်တော် broad store တစ်ချက်သွားပြီးတော့ word design တွေကအဲ့ဒီ link ကိုတစ်ချက် run ကြည့်လိုက်မယ် okay ဒါဆိုဒီလိုပြရမယ် go to sanity code တာလေနော်ဟုတ်ပြီနော်သူ့ရဲ့အရောင်းအမိတ်ရှိကိုတတိထားကြည့်ကြည့်လိုက်သူ့ရဲ့အရောင်းဘာအရောင်းဖြစ်နေလဲအပြာရောင်းလို့ဘာလို့လို့ပေါ့နော်ကျွန်တော်ပြောတော့ပြကျွန်တော်မျက်လုံးမှာခဲရောင်းလို့မြင်နေတော့ထားလိုက်ပါကျွန်တော်အဲ့ဒါကိုကျွန်တော်အရောင်ပြောင်းလိုက်မယ်အဲ့ဒါဆိုရင် तू ကမူရင်း add link ဖြစ်တဲ့ကြောင့် a link လို့ဆက်လက်မှတ်ပြီးပြောင်းအောင်ပါလीเนาะအဲ့တော့ကျွန်တော် add link ကို a link ဆိုပြီးဆက်လက်မှတ်ပြီးပြောင်းမယ်အဲ့ဒါမှလာပြီးတော့ a alliance k link a link a tag ကိုကျွန်တော်ဆက်လက်မှတ်လဲရ a tag ကိုဆက်လက်မှတ်ပြီးတော့con war color ကို blue လို့ထားလိုက်မယ် blue ဆိုရင်ကျွန်တော်အပြာအောင်အစ်ဖြစ်အောင်ကြည့်ရအောင် okay a color blue ကျွန်တော် style tag မထည့်ခဲ့လို့လေso embarrassing ရှာဖို့ပါမယ်အဲ့တော့ style tag point style tag ဖေးလေးမှာရေးရပါလိမ့်တာတင်ပြီးရတော့ကြံခဲ့ဆို style တင်မရှိ okay ကဲအဲ့တော့ကျွန်တော်က blue လို့ပြောင်းလိုက်ပြအပြာရောင်ဖြစ်သွားရယ် so ခင်းအောင်လို့ဘာလို့ဖြစ်နေလဲကောအခုတော့အပြာရောင်တိကျဖြစ်သွားရယ်เนาะဒါအီလင့်ကိုဆက်လက်မှတ်တာ okay ကျွန်တော်က a tag ကိုဆက်လက်မှတ်တာလေနော်အဲ့ဒါမလို့ခွင့်နဲ့ကျွန်တော် add link အနေထားကိုကျွန်တော်ဆက်လက်မှတ်ကြည့်မယ် a align k link ကိုကျွန်တော်က col လို့ဘာလို့ဖြစ်လို့အောက်ချောင်းတော့အော်လေ a align k link ပြရအောင်အပေါ်ကလည်းအပေါ်ကအော်ကောင်းတော့အောက်ကအော်မကောင်းဘူးဘောဒီမှာလာရောက်နေမှာနော်အတွင်းနေတစ်ချက် a align k link ဆိုပြီးတော့ add link ကိုကျွန်တော်က color co အလုံးက color ကို id red လို့ပြီးမယ်ဟုတ်ပြီနော် add link ကိုပြီးတော့ကျွန်တော်တို့ကဘယ်လိုမျိုးမှတ်နိုင်တယ်လဲဒီမှာ a visitor ရဲ့ a hover ရဲ့ a add ရဲ့ရှိရတယ်နော်အဲ့တော့ a add ကလေရဲ့ if visited ရဲ့ a v i s i t e d visited if visited ရဲ့ il ရဲ့ a c t i v a t ရဲ့ပြီးရင် a hover ရောနော် a h o v e r hover ရှိရဒီ a လေးကကျွန်တော်ဘော a tag ကိုပဲပြောရအောင်နော်ကျွန်တော်မှားတယ်လို့နော် a လေးဆို a ရဲ့ if visited ရဲ့ a a t ရဲ့ a hover ဒီလေးမျိုးပေါ့နော်အဲ့တော့ကျွန်တော်က visit လုပ်ပြီးွားရ color ကိုကျွန်တော်က green ပြောင်းလိုက်မယ် visit လုပ်ပြီးွားရဟုတ်နော်ပြန် add ဖြစ်နေချိန်မှာ color ကို red လို့ထားမယ်เนาะဟုတ်ပြီเนาะပြန် hover ထောက်ထားတဲ့အချိန်မှာ color ကို color တိတာတင်မဲ့ color ဗျာကျွန်တော်တို့တိတာတင်မဲ့ color ဆိုရင် black လို့ထားမယ် bn c black เนาะ okay အဲ့တော့မှာ main ဆိုတဲ့ချက်ကြီးကျွန်တော် hover ထောက်လိုက်မယ် hover ထောက်လိုက်ပါလေအနက်ရောင်လေးဖြစ်သွားเนาะ
ဟိုဘာပြန်ဖြောင်းလိုက်ရင်သူကအစိမ်းရောက်ဖြစ်တယ်ဘာကြောင့်အစိမ်းရောက်လဲကျွန်တော်ကပါပီးခဲ့တော့ green က visited တယ်အော်နှိပ်ပြီးွားရလဲကျွန်တော်တစ်ခေါက်နှိပ်ပြီးွားလို့ထင်တယ်နော် refresh ပြန်လုပ်လိုက်မယ် visited ဒီလိုလုပ်လိုက်မယ်ကျွန်တော်ပြန်လိုက်မယ် browser ပြန်ပြီးပြန်ပြီးတော့ double click လုပ်ပြီးဖွင့်လိုက်အစိမ်းရောက်မယ်နော် visited ဖြစ်ွားရတယ် okay ကျွန်တော်ကမောက်ထောက်လိုက်တာနဲ့ hover ဒါ a hover နော် hover လုပ်လိုက်တာနဲ့အနောက်အောင်ပြွားဘယ်နေရာပြီးခဲ့တာလဲအေဟိုပါဟိုပါမှာ black color လို့ကျွန်တော်ပြောခဲ့ဒီကောင်လေးနော်အေဟိုပါ black color အခုနှိပ်ထားတဲ့အချိန်ဒီမှာပြီးတော့နှိပ်ထားပြီးတော့နည်းနည်းပြန်ချွာလိုက်မယ်ဟောနှိပ်လိုက်ရင်ဒီမှာအာဘယ်ကိုရောက်အောင်ဒီကိုရောက်အောင်နော်နောက်တစ်ခေါက်ပြန်နှိပ်မယ်ကျွန်တော်အနီအောင်ဖမ်းရတာဒီရောက်ဘာမှကျွန်တော်ပြီးခဲ့တော့အာ e edit edit ဖြစ်နေတဲ့အချိန်မှာအနီအောင်လို့ကျွန်တော်ပြီးခဲ့ရနောက်တစ်ခေါက်ကျွန်တော် refresh လုပ်ပြီးတော့ပြန်နှိပ်ကြည့်အောင်အာ edit ကမလာတော့အနီအောင်ကဥအဲ့ဒီမလာတော့ AAD ဟောလာပြီ AAD အဲ့ဒါ AAD ပဲနော်အဲ့ဒါနှိပ်ထားတဲ့အချိန်ဒီမှာကျွန်တော်ကလွတ်ချလိုက်တာဒီကနေဖီဆွဲပြီးလွတ်ချလိုက်တာအဲ့ဒီကလာပေါ်သွားအနီရောပေါ်သွားနော် wow incredible AR AAD ကလာပဲနော် AAD ကလာ visit link ကလာကြာကျွန်တော် visit လုပ်ပြီးွားရင်ဘာဖြစ်မလဲအစိမ်းရောက်ဖြစ်သွားမယ်အခုကျွန်တော်တို့ဒီမှာဖြစ်နေတဲ့အတိုင်းပေါ့ visit လုပ်ပြီးွားရင်အစိမ်းရောက်ဖြစ်နေနော် refresh ပြန်လုပ်လိုက်ဒီမှာ visit လုပ်ပြီးတော့အစိမ်းရောက်ကျွန်တော်ဆွဲပြီးလွတ်ချလိုက်ဒီမှာလာပြီအဲ့ဒါဆိုတော့ဘာလဲ AAD ကလာဖြစ်နေနော်အဲ့ဒီကလာကြဘလူးလို့ပေးထားတယ်ဘလူးဆိုတော့ကျွန်တော်ဘာပြောမလဲဆိုနောက်တစ်ခုကျွန်တော်ပြပါတော့နောက်တစ်ခုဒီကလာထည့်လိုက်မယ်ကျွန်တော်နောက်တစ်ခုထည့်လိုက် a a h i f x equal to အာဒီစာမျက်နှာကိုပဲပြန်သွားဆိုရင်လေးလေးထည့်မယ် this page လို့ပြောရမယ်အဲ့ဒါဆိုမျိုးကြီးလည်းဘာမြင်ရမလဲကျွန်တော်အပြာအောင်မြင်ရမှာပေါ့တော့ကျွန်တော်ပြောရတဲ့အပြာအောင်အပြာအောင်ဆိုဖေးချင်ပါလေ a မူရင်းကလာအချိန်ဒီမှာနော်မူရင်းချိန်ဒီမှာအပြာအောင်လို့ပြောတာမူရင်းချိန်မလဲရသေးဘူးမလဲရဆိုမနှိပ်ရသေးဘူးပေါ့ဗျာနော်မကြော်မွေးချင်းညာညွှဲပြီးတော့လွှတ်လိုက်မယ်။ဘာဖြစ်သွားမလဲ။အနီရောင်လေးဖြစ်သွားမယ်။ဘာကြောင့်လဲကျွန်တော်ကဟိုးသားဖြစ်လို့ e active ဖြစ်သွားလို့နေနော်။ဆွဲပြီးလွှတ်လိုက်လို့ refresh ပြန်လို့အတူအပြာအောင်ပြန်ပြမယ်။ဘာကြောင့်အစိမ်းအောင်မပြအောင်သူ့ကိုကျွန်တော်မနှိပ်ရတယ်ဘူးကျွန်တော်ဆွဲပြီးလွှတ်လိုက်တာပဲရှိသေးတယ်နော်။နှိပ်လိုက်ရတော့သူကျွန်တော် refresh လုပ်လိုက်လေအစိမ်းအောင်ဖြစ်မယ်ကျွန်တော်နှိပ်လိုက်ရမှာ။နှိပ်လိုက်ရင်အစိမ်းအောင်ဖြစ်သွားတယ် visit ဖြစ်သွားတယ်နော်။ visit ဖြစ်သွားတယ်။အဲ့တော့မွေးချင်းတွေရှိတယ်နှိပ်လိုက်နှိပ်လိုက်တဲ့အချိန်တည်းရှိမယ်နှိပ်လိုက်ရင်ကြတော့ကျွန်တော်ကအဲ့နှိပ်လိုက်တဲ့စာမျက်နှာကိုရောက်သွားမလားရောက်သွားရင်သူ visit ဖြစ်သွားရင်လေပြီးွားရင်လေပြောရနော်တွားဟိုဘက်စာမျက်နှာကိုတွားလေပြီးွားရပေါ့အဲ့ visit ကလာပြီးရင်ကျွန်တော်က active ကကြတော့နှိပ်ထားတဲ့အချိန်နေအဲ့မှာကျွန်တော်နှိပ်ပြီးတော့တခြားနေရာမရောက်သေးဘူးပေါ့ဗျာဆုံးကကျွန်တော်ပြရတယ်ဒီမှာဆွဲပြီးလွတ်လိုက်တယ်လို့အဲ့ဒါတော့visit အချိန်နေ active အချိန်နေပြီးတော့မောက်ထောက်တဲ့အချိန်နေကကျွန်တော်ဟိုပါမောက်ထောက်အနှက်ရောင်လေးဖြစ်နေတယ်ဗျာနှစ်ခုတော့မောက်ထောက်လိုက်နှစ်ပါကျအမ်ဘီအင်ဂျယ်အဲ့ဒါလေးနဲ့ပတ်သက်ပြီးဘာပြောကြရလို့လဲလင့် property ရဲ့ color ရှိမယ် text decoration မယ် background color ရှိမယ် font family ရှိမယ်အဲ့ဒါကြိုက်တာပြလို့ရပါတယ်လေးနဲ့ပတ်သက်ပြီးနောက်တစ်ခါမှကျွန်တော် list ကိုသွားမယ်ဒီမှာကျွန်တော်နည်းနည်းပြပေးမယ်ဟို text decoration ဆိုရင် a ကိုကျွန်တော်က tst tag decoi then decoration name လို့ထားလိုက်မယ်အဲ့ဒါသူ underline တွေပြောက်ဖို့ကျွန်တော် refresh လုပ်လိုက် underline တွေပြောက်သွားနော်တော့အလားအစီအနေဆို basic ရတဲ့ background ကို blue လို့ပြောလိုက်မယ်ကျွန်တော်background က blue ဆိုတော့နောက်ခံအရင် blue ဖြစ်သွားမယ်နော်ပြီးရင်ကျွန်တော်ကဒီPDDN ဒီ pattern ကို20 pixel လို့ထားလိုက်မယ် pattern 20 pixel ဆိုတော့ pattern 30 pixel ရတာနော်အဲ pattern ကိုကျွန်တော်ကအပေါ်နဲ့အောက်ကို5 pixel ပဲထားမယ်ပညာကို20 pixel ဆိုလို့ထားလို့ရတာပြီးရင်ကျွန်တော်ကလာပြီးတော့ border radius ထားမယ် border re radius radius ကိုကျွန်တော်က5 pixel out ထားလိုက်မယ်အဲဒါဆိုတော့ဘာဖြစ်လာမလဲဒီလူလေးဖြစ်တာပေါ့နော်အဲ okay background ကိုကျွန်တော်က1.3 လေးလေးလို့ 1.6 လို့ဆိုရော 1.3 လို့မထားလိုက်အဲဒီရောင်လေးဖြစ်သွားမယ်ပြီးရင် foreground ကိုကျွန်တော် active color ကိုဘလူးမထားဘဲနဲ့အဖြူအောင်ထားပေါ့ဒီ style ပေါ့နော် refresh လုပ်လိုက် active color visit color ကိုကျွန်တော်အဖြူအောင်ပဲထားမယ်ဒီ visit color မတတ်မဟုတ်တော့ဘူးမန်ဘူးဘူးခါမှာနော်မောက်ထောက်လိုက်တဲ့အချိန်ညမှာအရာကိုပြောင်းခိုင်းပါမောက်ထောက်လိုက်တဲ့အချိန်ညဟိုဘာထောက်တဲ့အချိန်ညကျွန်တော်ကကာလာကိုဘာရောပြောင်းမလို့ FR88000ရောင်ပြောင်းမယ်လို့ပြောလိုက်အဲဒါပဲ refresh နဲ့မောက်ထောက်လိုက်ရောင်ပြောင်းသွားလားမောက်ထောက်လိုက် A ဟိုဘာမှာကျွန်တော် BYD ရပေါ်တာ RID ရ US Radius ကိုလည်း20 pixel လို့ကျွန်တော်ကိုွေးခိုင်းတာပဲဆိုrefresh လုပ်လိုက်ဒါဆိုရင်မောက်ထောက်လိုက်ပူကွေးသွားတယ်နော်မောက်ထောက်လိုက်အဲမောက်ထောက်တိုင်းမထောက်တဲ့အချိန်ကြီးကွာဟာချင်းတရားရဲ့ SIDL transition ကို1 second လောက်ထည့်ပြီးပေါ့ဒါပေမဲ့ဒါရဲ့မတရားလေးပေါ့မိတ်ဆွေသိအောင်ဆိုနည်းနည်းပြရတယ်နော်အဲစတိုင်ကြပါနော်
Okay, good. All right, dear Macho, I mean, Lord, the team, I think I'm not a PR loaner, so they know me, I lose you, my idea, not taking a macho, I don't know, listy, John Domer.